ာပဲဖြစ်ဖြစ်ငါနဲ့ရောကျေးဇူးအများကြီးတင်ပါတယ် It is the way the day lay go say got to money tie you know so they see gave it feel le mya ku jan mi ya ye swe me lo mya ke me bon ye nya alone not is swe chin ni na mya the long piao pye ma twa ao twi tha yin ma we see twa pye twa အမေငါနဲ့လက်တီကိုငငယ်ချင်းလို့ပြောပေါ့နေနောက်ကြပါလေဘာလို့လဲဆိုတော့ငါနဲ့လက်တီလေခုလေးလောက်ချစ်တယ်ဘောပေါ်ရည်ရည်စီကိုမျောမျောလိုက်တယ်။အခုပဲရောက်နေလေ။လူတီးမုန်းနေရမ်းတွေ့ချင်တယ်မောင်။ဒီကနေ့မောင်ရောက်နေကြရည်။ရည်စီ不罢了那老公啊那些伤在眼睛骗你都不好眼睛嘛哇的地摸里面对着你的摸啊你说你觉得你觉得他够没了的了啊哭了就骗了你这边见识见了ကြလိုက်မရှာရဘူးကွာဘာလဲတမျိုးတော့နှံ့တယ်ဘယ်မှာမှမတွေ့ဘူးကြည့်ဟာပြည်ပြပြန်သွားတော့မတွေ့ဘူးကွာဆက်တယ်ဖုန်းကပိတ်ထားတယ်ဘယ်လိုလုပ်ကြမလဲ